စ္စုံဒေတာကနေပြီးတော့ရဆိုင်သွားပြီးတော့တိထားတယ်စီမံကိန်းတွေကိုပေါ့ဒီတရုတ်စိုးရအနေနဲ့ဆက်လက်ပြီးတော့လုံဆောင်သွားမယ်ဆိုတဲ့အကြောင်းကိုဒီသတင်းဌာနတွေမှာကြားသိရတယ်ခင်ဗျအဲ့ဒါကိုအခုလို့ရေအနေနဲ့ကဒီစစ်သည်မျိုးဆက်ចောင်းသားတွေအုပ်စုအနေနဲ့ပေါ့ဘယ်လိုမျိုးတားဆီးကာကွယ်ပေးသွားမလဲဆိုတဲ့အကြောင်းလေးရယ်ငါဘယ်လောက်အထိဟိုဆိုးကျိုးတွေဆက်လက်ဖြစ်လာနိုင်ရောမှာလဲအဲဘယ်လောက်အထိဟိုဒီလိုတွေအနေနဲ့ပြမှုတွေစိတ်ခေါမှုတွေကြုံတွေ့ရအောင်မှာလဲဆိုတဲ့အကြောင်းကိုပြောပြပေးအောင်ခင်ဗျအဓိကပြောချင်တာမြန်မာနိုင်ငံမှာရှိတဲ့မြေချောင်းအရိုင်တွေအားလုံးမြေပေါ်မြောက်တန်ဇာတာတွေအားလုံးဟာတန်ပေါင်း60တော့မြန်မာနိုင်ငံမိသားစုဓာတ်တွေကပိုင်ဆိုင်ပါတယ်တန်ဆရာဒီကိစ္စအတွက်ဒီချောင်းအရောင်ဒီကိစ္စအတွက်ဆုံးဖြတ်ပိုင်ခွင့်ဟာမြန်မာနိုင်ငံနိုင်ငံသားတွေပါတယ်ဆုံးဖြတ်ပိုင်ခွင့်ရှိပါတယ်။ဘယ်နိုင်ငံကဖြစ်ဖြစ်ဖိအားပေးတာမျိုးကိုကျွန်တော်တို့လက်မခံနိုင်ပါဘူး။ဝေရောက်ဆုံးဖြတ်ဖြစ်ရှင်းတာမျိုးလည်းကျွန်တော်တို့လက်မခံနိုင်ပါဘူး။အနံပါတ်၈ချက်ကိုကျွန်တော်ပြောချင်တယ်။အဲဒီစုံတွေကဒါကရဆိုင်လိုက်တဲ့ဆိုတဲ့ဟာနိုင်ငံတော်နာဂျီပီတင်းစီကိုလည်းကသူ့ဆိုရလက်ထက်မှာရဆိုင်ထားပါမယ်ဆိုတာထွတ်တော်လို့ပြည်သူပြည်သားတွေအားလုံးကိုဒါတိလေပြောကြပြီဖြစ်ပါတယ်အဲ့တော့အဲ့ဒီဟာပေါ်မှာဒီကျွန်တော်တို့အနေနဲ့ရှင်းရှင်းပဲကျွန်တော်ဥပဒေနဲ့ပြောချင်ပါတယ်မြစ်စုဆိုတာကချင်တိုင်းလားတိုင်းလူတွေအတင်းလို့ဖြစ်တယ်မြန်မာနိုင်ငံအုံနောက်ဦးနှောင်းတွေဖြစ်ပါတယ်အေရယူမြစ်စုကမြန်မာနိုင်ငံရဲ့ရင်းချင်းမှုဆက်ဆက်စီးဆင်းလာတဲ့အင်မတန်မှကြီးကျယ်ခံလာတဲ့ခံထားတဲ့ကျွန်တော်တို့မိခင်ပါအဲ့တော့အေရယူမြစ်စုထိပါတဲ့ကိစ္စမျိုးကျွန်တော်တို့လည်းမခံဘူးပြည်သူတန်းမောချောစကလည်းလက်မခံဘူးကလေးချာချာတာတယ်ဖြစ်တယ်အဲ့လိုကမြစ်စုံနဲ့ပတ်သက်ပြီးတော့ဆက်လက်ပြီးတော့နိုင်ငံကအစိုးရနဲ့ဖြစ်ဖြစ်ဘယ်နဲ့စိုးရမဖြစ်ဖြစ်တို့စိုးရမဖြစ်ဖြစ်ဒါဆက်ပြီးတည်ပါလာမယ်ကိစ္စတဲ့လို့ကျွန်တော်တို့လုံးဝလက်ခံမှာမဟုတ်ပါဘူးကျွန်တော်တို့စူဒီတမိုင်းဦးသိစိအစိုးရပြောထားတဲ့စကားရဲ့အတိုင်းပဲဖြတ်ထားအောင်ဖြစ်နေလို့ကျွန်တော်ယုံကြည်တယ်စိုးရအောင်ဒီချက်ကျွန်တော်ပြောချင်တယ်အကယ်၍များမြစ်စုံဒီကစမကိရဆိုင်ရတုတ်စီပြိုင်ကုန်ပြီးကျွန်တော်ရောချေးပေးရမယ်ဆိုရင်ကျွန်တော်တို့ရှိစေရှိလို့တောင်းလာနာပို့တယ်ကဦးစီးဦးဆောင်ကျူမြန်မာနိုင်ငံတန်းပေါင်း60လောက်ပြည်သူတွေတယောက်တည်းအားပို့ပြီးတယောက်တည်းအားကောက်ပြီးကျွန်တော်တို့ပေးမှာပါကောက်ပြီးပေးမှာပါအဲ့လောက်ကြီးကျွန်တော်တို့စိတ်တော်လာရှိပါတယ်အဲ့လောက်ဒီစိတ်စပန်ဒီနေမှာတကယ်ကျွန်တော်ခွင့်မပြုနိုင်ပါဘူးနောက်တစ်ချက်ပြောချင်တာအချင်းပြည်ထဲမှာဆက်မဲ့နေပြီဖြစ်သွားနေစေဖြစ်ပါတယ်ကချင်ပြည်ကမော်ဒမားတွေကချင်ပြည်ထဲမှာနေတဲ့ဒိုင်နာမျိုးကမော်ဒမားတွေအားလုံးကဆက်မဲ့တာနဲ့ခါးစားနေတဲ့ဘောမှာထပ်ပြီးတော့မှဘူးလေးအပြုံဆက်လို့ကျွန်တော်မဖြစ်စေချင်တော့ပါဘူးတစ်ဆက်လေးပြောချင်တာကတပည့်ကျွေးအောင်ရွှေရဲ့ကိစ္စနဲ့ပတ်သက်ပြီးတော့လေအခုကျွန်တော်ကြားနေပါတယ်တပည့်ကျွေးအောင်ကြည်လာတယ်19ရက်နေ့တော့ဆုံးလိုက်တော့ရွှေပြည်မပြေလို့ရှိရင်ရင်းနှီးမယ်ဆိုတဲ့ကိစ္စကိုဖြစ်စေတာတော့ဒီနေရာမှာကျွန်တော်တို့အဆူရအောင်လေကျွန်တော်တို့မေတ္တာရပ်ခံချင်ပါတယ်အဲ့ဒါပါလဲဆိုလို့ရှိရင်ဒီကချင်ပြည်နယ်ပြည်နယ်သားတွေအင်မတန်မှစိတ်ရောပါရောက်တဲ့အချိန်မှာတဏှာကြီးနေတယ်သူ့ရဲ့လက်ထက်မှာမြေဆုစမိုင်းကိုရဆိုင်ထားလို့ဆိုတဲ့အချိန်မှာတင်းစီရဲ့ကိုယ်ပါတယ်ချာချာလို့ဒီဝါသာတက်ကဲချီတော့ရှိပေါ်နေဒီစံမျိုးအချင်းမလို့ဖြစ်ပါဘူးရဆိုင်ထားပြပါလို့ကျွန်တော်စစ်တယ်တမနာကြီးကိုအစိုးရဖွဲ့ပြီးတက်ကဲချီရကြီးရတဲ့ကိုယ်စကြီးရသားတွေကိုစားအချင်းပြည့်ရဲ့ပြည့်သားတွေကိုစားကျွန်တော်တို့ရှင်းဆက်ရှင်းပြီးတော့ကြောင်းလာနိုင်တယ်အလေးနဲ့မေတ္တာရက်ခံတော့ဆုံးပါ